ကျင်းနွားလုံးပဲမင်္ဂလာပါအန်နိဗတ်အန်နိမဲကနေပြချီစုလိုက်ပါရတယ်။ဒီနေ့စက်ဗိမဲအန်နိမဲကတော့တကဲသားရင်းရဲ့အပီဆိုဒ်30မဖြစ်ပါရတယ်။ယာယူရီတို့လည်းကီမိုနိုနဲ့မိမန့်တရကိုမြင်ရတဲ့နေရာရှိတယ်။တူတူကအိုမျိုးရဲ့အဖိုင်ကောင်ပဲ။နောက်ထပ် S ဆင့်လားဒါကိုဘယ်နေရာမှာဖွက်ထားကြမလဲ။ဘာလို့အဲ့လာကိုရှူလာတာလဲ။ဘာကြီးလဲ။မမီကောင်ရဲ့လက်လိုပဲနော်။အိမ်မထားလို့ဖြစ်ပါမလား။ဒါဆိုရင်လဲခိတာရိုဘက်ရှူသွားလိုက်တော့။ငါကူဂျေဖန်အောက်လုံနေတာလားဟာ။ခီးရီးထွက်တော့ပါအလက်ကိုမြုပ်ဖို့နေရာရှာကြတာပေါ့။ Okay ready လောက်ထားလိုက်တော့ဒါနဲ့နေရာတိုင်းကြောင့်ကြောက်နေခဲ့တာလား။ကြောက်တာဘော အဲ့လိုလိုရတာကိုကြိုက်တယ်မလားဟမ်ဘာကိုလဲအစာပိုင်းတော့ကြောက်နေပြီမဲ့အဲ့လိုမျိုးဆက်လုပ်ဖို့အတွက်နင်းရဲ့ဆိုင်ကညှူးချနေတာလေငါထင်တာတော့နင်းကတရရဲ့ဖမ်းတာကိုစွဲလန်းနေပြီသူဆက်နေဖြစ်ရတယ်မကြုံခင်မှာဆိတ်လုဆောင်မှုတွေဖြစ်လာပြီဖြင်းရှင်းတဲ့အခါမှာစိတ်တတရရရစေးတဲ့ခန်းစားမှုကိုနင်းလည်းသိတော့ပြီအဲ့တော့နင်းရဲ့ဆိုင်ကိုလက်ခံလိုက်ပါနင်းကိုကုညီပေးဖို့နင်းနာမှရှိနေမယ်ငါလည်းသူရဲ့အဲ့လိုစကားတွေကြားဆက်လုပ်ဖို့မငင်းဆန်နိုင်တာပဲလို့တွေးနေခဲ့မိတယ်ရီဒဂွန်မာတော့ဘယ်လိနေဘွေကငါတို့ရဲ့လက်စည်းပြောက်သွားတာလားဟာနောက်ပြီးထုတ်ထားတဲ့ဝွင့်ကြီးတွေရောပဲအခုတော့ကွဲသွားကြပြီအဖိုးကြီးကြောင့်လည်းရှိနေခဲ့တာတက္ကိုဆောင်ကြည့်ဖို့မထားတယ်မလားတုံးမကျ ဖွာကြီးအိတ်ထဲကပစ္စည်းနဲ့ရှော့လိုက်လို့ဘာတော့လည်းလဲလဲသွားခဲ့တယ်။ဘာလို့တက်လိုက်တာလဲ။ sorry ပဲ။ကာစကားကိုနားမထောင်ရင်တီးပြီလေ။ဘာပဲဖြစ်ဖြစ်အိတ်တတကိုပြန်ရှာရရမယ်။ငါတို့ရဲ့ mission အတွက်အဲ့ဒီပစ္စည်းကအသက်ထပ်ဖို့ရေးကြီးတယ်။ကောင်းပြီအကိစားကိုအကျင့်ပြဘုံကြီးဖွဲနဲ့ဆက်တယ်လိုက်မယ်။ဒါဆိုရင်လည်းမြန်မြန်လုပ်။အဲ့ဒီပစ္စည်းကိုស្ဝရင်မြင်ပြီးသူ့ရဲ့ဝุ่นကြီးကိုစင့်ခေါ်ရမယ်။မလောနဲ့လေ။လူစရာဒီကြံသေးတယ်။အတိတ်မှာတော့ခ िश ီမွန်ဂျင်းနဲ့ဖရះနဲ့တိမ်မင်းတဆေလိုတိုက်ခိုက်ခဲ့ကြကအနိုင်ရှုံးတော့ပေါ်ပဲနဲ့ပွဲပြီးသွားခဲ့တယ်။ဆွန်အာအပြင်းဆုံးအရာတစ်ခုရှိတယ်။တိမ်မင်းတဆေနဲ့ခီရှိမွန်ဂျင်းပဲ။သူတို့တွေရဲ့ဂျန်ညိုးက ပါတော့ f line ကောင်းစီထွက်လာခဲ့ကြတာအဲအယောက်ကိုတိနေတယ်လို့ပဲမနေ့ကကြံခဲ့တဲ့အယောက်လားဒါကနောက်တစ်ယောက်လေနောက်တစ်ခါကြံခဲ့လို့မရဘူးနော်အေးပါဟာ f line ကောင်းကိုမသွာခင်ရှယ်ဂျမ်မတ်ကောင်ရောက်ခဲ့တဲ့နေရာကိုအရင်သွားရမယ်ဟမ်ဘယ်နေရာလဲတီမြင့်ဘေးကအိုမျိုးတော့အဲနေရာမှာဝွင့်ကြီးနဲ့ပတ်သက်တဲ့စွန့်ရင်းစီးစင်းနေတဲ့တချို့ကငါးတူးကြိုးလိုခေါ်ကြတယ်တရေတွေကအခြားတရေတွေကိုမစားရင်အပြက်ပြီးတေးကြမှာလေဒါပေမဲ့အဲနေရာကမပြေးအောင်တော့ကွယ်ပီးနိုင်တယ်အရှင်ကအဲကိုနဲ့တစ်ခါသွားကြည့်သေးတယ်ဟုတ်သားပဲအဲနေရာကိုမှတ်မိပြီခုဖမ်းမယ့်အကောင်ကရောဘလိုမျိုးလဲ ဖုန်ကြီးတဲ့ရဲ့လိုအန်ရရဲ့အများရင်ကျိုးပြင်းစင်ထားတာပေါ့။သိုးတောင်းတဲ့ဝဥကြီးမျိုးတော့မဟုတ်ဘူး။ဒါပေမဲ့အန်ရတော့ရှိတယ်။အဲ့ဝဥကြီးကတောင်ပစိဘိတ်ဆက်ဘွဲမှာဝင်တိုက်ခဲ့တဲ့လူကျောင်းရဲ့ဝဥကြီးပဲ။သတိထားရမှာကအဲ့လူသက်လို့တေခဲ့တဲ့စစ်သားတွေရဲ့ဝဥကြီးတွေသူတို့ကအဲ့လူကိုလစားပြန်ချိနိုင်ဖို့အတွက်သူ့နာမှာတုတ်ကပ်ပြီးစောင့်နေကြတာ။အချိန်တိုင်းအခိတ်ကြပြီးမှသူ့ရဲ့ခဏနှဆိုင်အောင်အသက်ရှင်နေတာပေါ့။သူ့ရဲ့အစွမ်းကိုညှောင့်ဝေးပေးရင်တော့ဘဝကကူပြီးမဲ့လို့ခရီးပေးထားတယ်လေ။ဒါပေမဲ့အနာမှာစိန်ထွက်နေတဲ့ဝဥကြီးတွေကိုတော့မထိတ်နိုင်သေးဘူး။အဲ့ဝဥကြီးတွေကိုဖမ်းဖို့အတွက်စပင်းနဲ့လှုပ်ထားတဲ့အမဲရောင်ကျိုးနဲ့ချစ်ပေးရမယ်။အဲဒါဆိုရင်အချ မယ်စက်သားဝွင့်ကြီးရိနေရှင်ဆန်ရမှာဆိုတော့သူတို့ကရှိကိုအသေးတဲ့လုချင်နေကြတယ်ရီတွေသာစောင့်ထားရင်ငါတို့ကလုပေးလိုက်မယ်ဆိုတော့တဲ့ဝွင့်ကြီးနေမဟုတ်ပြင်မယ်စက်သားတွေဖြစ်နေတုန်းဆိုတော့တပြက်ချင်စိတ်ကပြင်းထန်နေတယ်အဲ့တော့တရီမလူစိနေမြေပေးကလဲကွင်းကိုဖျက်လာကြရင်းနဲ့အကျိုးတစ်ခုကိုတွေးလိုက်ရက TV တစ်လုံးမှာရှိနေခဲ့တယ်အကျိုးကခတ်ရတွေကိုတွေးလိုက်ရပြီရုပ်ပြ TV လေးပွင့်လာခဲ့တယ် TV ထဲမှာတော့ငါကဖစ်စစ်ဘဲရင်းရှိကိုတာစီနေတူပဲအဲ့မှာအချောက်ဝွင့်ကြီးတွေလဲရောက်လာခဲ့ကြတယ် TV ရဲ့အလင်းရောင်ကြောင့်ဝွင့်ကြီးကိုမြင်လိုက်ရကငါတို့ဖမ်းမယ့်កောင်ကတရီပေးနေတာပေါ့ဝွင့်ကြီးကောင်ကခီတာရို တိုက်ခိုက်ကြချင်းနဲ့ရင်ငဲ့နေတဲ့ जानवर တွေကိုတတ်ဖြတ်ခဲ့ကာအသိခံတိုက်ခိုက်ခဲ့တဲ့လူတစ်ယောက်ကို追လိုက်ရတယ်။သတိဝင်လာတော့ဘူရက်ကခြေလေးကိုတောက်မိနေပြီ။ ဝင်းကြီးက기다르고깟ဖြတ်နေကြကဂျူလာတဲ့အေယုတ်လည်းပေါက်ထသွားခဲ့တယ်။ဘိုက်ပွင့်အောင်လို့ပြီး၅ရက်သွေးကိုရေတောက်တလိုမျိုးလှုပ်ချနေကြတာပဲ။ကိုက်ရီများလာတာကြောင့်အေယုတ်လည်းပြစီသွားခဲ့တယ်။စားဖြန်လိုက်တော့မှလွင့်သွားကြကဝင်းကြီးဒီအလုံးကခိတာတူစီကိုဝိုင်းလာနေပြီးအဲ့ကိုလည်းအေယုတ်ကမှဖွက်ထားခဲ့တဲ့ဝင်းကြီးညုတ်ကိုပြေးယူလိုက်တယ်။လိုက်လာတဲ့កောင်တွေကိုជីပူးနဲ့လမ်းလွဲလိုက်ပြီးပပင်းနေရင်နဲ့မောလာလို့ဂျော်ရီစီကိုပြတ်ပေးလိုက်တယ်။ဂျူပိုက်ကွန်နဲ့ချိန်ပေးလိုက်တာကြောင့်ဝင်းကြီးလည်းပြတ်껛သွားခဲ့ကတီဘီလည်းပိတ်သွားခဲ့တယ်။ ထမ်းပြီးတော့ကားထဲမှာနားနေကြရင်ယာယူရီကအရှိတ်ကိုပြန်ချုပ်နေခဲ့ပြီးအဲကိုလည်းအေးအေးဝယ်လာတော့ဝင်းကြီးနကောင်ကိုမြင်လိုက်ရလို့လန့်သွားခဲ့တယ်။အဲကိုရအိုင်အွန်ခိုင်ဆွမ်းကတုတ်တက်လာခဲ့ပြီးယာယူရီတို့လည်း F ဆိုင်ကောင်းစီကိုဆုတ်လာခဲ့ကြရတယ်။အစုံးတိချူပြီးခဲ့ကြလို့တငယ်ချင်းတို့အလုံးကိုထူပစူးတင်ရှိပါတယ်။